ကလာပါဒီနေ့ Excel accounting ဘိုင်းမှာသိစရာမှတ်စရာလေးတွေနဲ့ပတ်သက်ပြီးတော့အစာဆုံးကိုကျွန်တော်တို့ဒါသင်ပြသွားတော့မယ်ပေါ့နော်သင်ပြသွားမယ်အဲ့တော့ဒီ Excel နဲ့ပတ်သက်တဲ့အကြောင်းအရာလေးတွေတော်တော်များများကတော့အခြေခံ Excel ထဲမှာကျွန်တော်တို့သွားပြီးသားပေါ့Advanced Excel ဆိုတာဘာလဲ Advanced Excel ဆိုတာကကျွန်တော်တို့အဓိကအားဖြင့်တော့ formula တွေ function တွေနဲ့တွဲပြီးတော့လာချုပ်တွေနှစ်ချုပ်တွေငွေကြေးတွက်ချက်တဲ့အပိုင်းတွေကိုပဲအဓိကဆွဲထုတ်ယူလိုက်တဲ့အပိုင်းကိုပဲကျွန်တော်တို့Advanced Excel ဒါမှမဟုတ်လည်းပဲ Excel accounting ဒီလိုပဲသုံးရတယ်ပေါ့နော်အဲ့တော့ဒီနေ့မှာလည်းပဲ Excel accounting မှာလိုအပ်တဲ့ချက်လေးတစ်ချက်ကိုကျွန်တော်တို့ပြောပြသွားမယ်အဲ့ဒါကဘာလဲဆိုတော့ကွက်ဆက်2ပါတိဆောက်တယ်ဒါနဲ့ဆက်ပြီးတော့ကွက်ဆက်2ပါမှာတော့ကျွန်တော်တို့အခြေခံတိုင်းတွေမှာအကုန်လုံးကပြောပြီးသားပေါ့နော်အဲ့ထက် portion နဲ့အပိုင်းလေးကိုကျွန်တော်တို့ပြောပြရမှာကျတော့တစ်ခါတည်းမှာကျွန်တော်တို့စင်းအင်းတွေတိုက်ကြည့်တဲ့အခါမှာဘောင်ချစင်းကိုဖတ်လိုက်ဒီလက်ရှိစင်းထည့်ထားတဲ့ Excel ထဲမှာရိုက်ထားတဲ့စင်းတွေကိုဖတ်လိုက်အဲ့လိုအဖြစ်တယောက်တည်းကိုခေါင်းချလဲအောင်ဖတ်ရတဲ့တက်ရတဲ့အပိုင်းတွေလည်းရှိပါတယ်အဲ့လိုမတက်ရအောင်ဘယ်လိုလုပ်မလဲကျွန်တော်တို့က Excel မှာ function တစ်ခုရှိတယ်ဒါကဘာလဲဆိုတော့ Excel is talking to you ဆိုပြီးတော့ဒါစနစ်လေးတစ်ခုရှိတယ်ပေါ့နော် Excel မှာကအတန်ထွက်ပေးတဲ့အတန်ဖတ်ပေးတဲ့စနစ်လေးတစ်ခုရှိပါတယ်အဲ့လိုစနစ်လေးရအောင်ဘယ်လိုလုပ်မလဲဒါလေးကိုပြောပြပါမယ်အဲ့တော့ဒီနေရာမှာတော့ကျွန်တော်တို့ quiz set 2ပါတင်ရတဲ့အကြောင်းအရာကိုတော့မပြောပြတော့ပါဘူးဘာဖြစ်လို့လဲဆိုတော့အခြေခံတန်းတွေမှာကျွန်တော်တို့အသေးစိတ်ရှင်းပြပြီးသားပေါ့နော်ဒါဟိုမှကျွန်တော်တို့ကဘာလဲဆိုတော့ speaking cell ဆိုတဲ့ဒီ function လေးတွေဘယ်လိုအလုပ်လုပ်တယ်လဲဆိုတာလေးကိုပဲအဓိကပြောပြပါမယ်အဲ့လို speed cell နဲ့ပတ်သက်တဲ့လှုပ်ဆောင်ချက်လေးတွေကျွန်တော်တို့လိုချင်တဲ့အခါမှာပထမဦးဆုံးကဘာသွားရတယ်လဲဆိုတော့ file ထဲကိုသွားရပါတယ် file ထဲမှာ option ပေါ့နော် file ထဲမှာ option ကိုနှိပ်လိုက်ပါတယ်ဒါဆိုရင်ပေါ်လာတဲ့အကြောင်းအရာဒီ Excel option ဆိုပြီးတော့ဒီပေါက်ကြီးကြာလာပါလိမ့်မယ်အဲ့လိုအဖြစ် file ထဲက option ကိုနှိပ်ပြီးတော့လဲသွားနိုင်သလိုနောက်တစ်ခါကျွန်တော်တို့ဘယ်သွားလို့ရသေးသလဲဒီဘက်မှာ quiz set 2ပါဆိုတဲ့နေရာမှာဒီမှာမြားလေးတစ်ခုရှိတယ်အဲ့ဒီမြားလေးကိုနှိပ်ပြီးတော့အောက်နားမှာ more command ဆိုတာလေးလည်းရှိပါတယ်ဒါလေးကိုနှိပ်ပြီးတော့လဲဒါသွားလို့ရတယ်ပေါ့ပေါ်လာမယ့်အကြောင်းအရာကတော့ Excel option เนาะအဲ့တော့ဘယ်နေရာဝင်ရတယ်ဆိုတာလေးကိုပြောပြတာပါအဲ့တော့ဒီပေါက်ကြီးကြာလာတဲ့အခါမှာဆိုရင်ကျွန်တော်တို့ဘာရှိမလဲဒီဘက်မှာ choose command from ဆိုတဲ့နေရာမှာမြားလေးကိုနှိပ်ကြည့်လိုက်မယ်ဘာလေးပေါ်လာသလဲpopular command ရယ် command not in the ribbon ရယ် all command ရယ်ဆိုပြီးတော့၃အုပ်စုရှိပါသေးတယ် popular command ဆိုတာကကြတော့အသုံးများတဲ့လှုပ်ဆောင်ချက်တွေစုစည်းထားတဲ့ group တစ်ခုလိုပဲဒါပြောကြပါတော့ command not in the ribbon ဆိုတာကဘာလဲ command not in the ribbon ဆိုတာက popular ထဲမှာမပါတဲ့ကျန်တဲ့လှုပ်ဆောင်ချက်တွေစုစည်းထားတဲ့ group တစ်ခုပေါ့all command ဆိုတာဘာလဲ all command ဆိုတာကကြတော့ Excel မှာရှိတဲ့လှုပ်ဆောင်ချက်တွေအကုန်လုံးစုစည်းပြီးတော့ရှိနေတဲ့ group တစ်ခုဒီလိုပဲအကျဉ်းတည်မှတ်ပေးပါအသုံးများတဲ့လှုပ်ဆောင်ချက်တွေစုစည်းထားတဲ့ group ကို popular command group လို့ဒါမှတ်ပေး command not in the ribbon ဆိုတာက popular ထဲမှာမပါခဲ့တဲ့ကျန်တဲ့လှုပ်ဆောင်ချက်တွေစုစည်းထားတဲ့ group တစ်ခုဒီလိုပဲမှတ်ပေးပါ all command ဆိုတာကတော့ Excel function အားလုံးရှိတဲ့ group တစ်ခုလို့မှတ်ပေးပါအဲ့လိုဆိုတော့ကျွန်တော်တို့က command not in the ribbon ကိုနှိပ်လို့ရသလို all command ပေါ့နော် all command ကတော့ပြင်မလွဲပေါ့ဗျာမပါတာမရှိဘူးပေါ့နော် all command ကိုရွေးလိုက်ပါပြီ all command ကိုရွေးတဲ့နေရာမှာချွင်းချက်အနေနဲ့ဒီမှာပေါ်လာမဲ့လှုပ်ဆောင်ချက်လေးတွေဒီဒါမြောက်နှိပ်တယ်နော်ဒါမှမဟုတ်လည်းဒီ score bar လေးနဲ့သွား score bar လေးကနေပြီးတော့မှရွှေ့ကျန်တဲ့လှုပ်ဆောင်ချက်တွေတော့ကျွန်တော်တို့မယူတော့ဘူးခုလက်ရှိယူမဲ့ဟာဒီspeed cell နဲ့ပတ်သက်တဲ့လှုပ်ဆောင်ချက်၅ခုကိုကျွန်တော်ယူပြပါမယ်အဲ့လိုဆိုတော့ကျွန်တော်တို့ကသေချာတာတစ်ခုက speed cell ဆိုမှတော့ S ထဲမှာရှိမှာပေါ့ all command ကိုယူတဲ့အခါမှာအခရာအစင်လိုက်လာပါလိမ့်မယ် A to Z အနေနဲ့လာမှာပါနော်အဲ့တော့ကျွန်တော်ဒီမှာမြန်သွားအောင်
ဒါလေးနဲ့ပဲသွားလိုက်ပါမယ် OPQRS S တည်လာပါပြီရပြီဒီမှာတွေ့လား speed cell ဆိုတာကမိမိတို့ cell ကွက်တွေမှာရှိတဲ့ data တွေကိုအတန်ထွက်ဖတ်ပေးဖို့ရအတွက်ဒါလှုပ်ဆောင်တဲ့လှုပ်ဆောင်ချက်လေးတွေပေါ့နော် speed cell ကိုနှိပ်ပေးရတယ်ယူမယ်ဆိုရင်ဘာလုပ်မလဲဒီဘက်မှာလောလောဆယ်က origin တွေအပြင်တော့ဒါလေးလောက်ပဲရှိမယ်ပေါ့နော်ရပြီ speed cell ကိုလိုချင်နေဆိုရင်သူ့ကိုတစ်ချက်နှိပ်ပေးပါအက်ကိုနှိပ်ပေးပါကျွန်တော်တို့ဒီမှာဇက်တိုက်နှိပ်လိုက်မယ်ဘယ်နှခုရှိသွားမလဲဒီဘက်မှာရောက်လာတာက speed cell ရယ် speed cell stop speaking cell ရယ် speed cell by colon ရယ် by row ရယ် speed cell on under ရယ်ဆိုပြီးတော့ဒီ5ချက်ကိုမဖြစ်မနေယူလာခဲ့ရပါမယ်ပြီးသားပြီဆိုရင်ကျွန်တော်တို့ကကျန်တာတွေယူဦးမလားပေါ့နော်အတန်ထွက်ဖတ်စီကျင်တာနဲ့ပတ်သက်တာတော့ဒီ5ချက်ပါပဲဒီ5ချက်ပဲရှိပါမယ်နော်ဒီ5ချက်ပဲရှိမယ်ဒီ5ချက်ပဲရှိမယ်အဲဒါကြောင့်မလို့ကျွန်တော်တို့ကဘယ်လိုခေါ်မလဲဒီ5ချက်ကိုတော့မဖြစ်မနေယူရပါမယ်နော်stop speaking cell ဒါလေးထပ်ယူလိုက်မယ်ရပါပြီနော်ဒါလေးယူတတ်ပြီနော်ဒီ5ခုယူပြီးသားပြီဆိုရင်တော့ကျန်တာတွေယူရင်ယူမယူရင်လည်းပဲဒါလေးကို okay နှိပ်လိုက်လို့ရတယ်လိုရင်ထပ်ယူလို့ရတယ်ပိုရင်ဖြတ်ပလိုက်လို့ရပါတယ် okay နှိပ်လိုက်မယ်ဒါဆိုရင်ဒီဘက်မှာကွက်ဆက်ထူပါပေါ့နော်ဒီဘားကိုတော့ကွက်ဆက်ထူပါလို့လည်းခေါ်တယ်ကိုပိုင်ထူပါလို့လည်းခေါ်ပါတယ်ဘာဖြစ်လို့ကိုပိုင်ထူပါလဲဆိုတော့ကိုသုံးကျင်သားလေးပဲကိုစိတ်ကြိုက်လေရွေးစဉ်ရွေးပြီးတော့တင်ရတဲ့ဘားလေးပေါ့နော်ဒါကြောင့်မလို့သူ့ကိုပိုင်ထူပါလို့လည်းခေါ်ပါတယ်ရပြီဒါဆိုရင်ဒီဘက်မှာရောက်လာပြီဆိုတော့ကျွန်တော်တို့ဘယ်လိုလုပ်ကြမလဲဒီဘက်မှာကျွန်တော်တို့ကပထမဦးဆုံးချိန်အနေနဲ့ဘာတွေရွေးချယ်စရာရှိသလဲဆိုတော့ဒီမှာဖတ်ကြည့်လိုက်တဲ့အခါကျတော့ speed cell by colon လမ်းကြောင်းနေနဲ့ဖတ်စီချင်တာလားဆိုလိုတာကတော့ကွန်ပျူတာ keyboard ဒါဒီမှာတော့ကျွန်တော်စာလေးတွေအကုန်မစုံလို့နော်စသည်အဖြစ်ဒီလို colon လမ်းကြောင်းနေနဲ့ဖတ်စီချင်တာလား colon လမ်းကြောင်းနေနဲ့ဖတ်စီချင်တယ်ဆိုရင်လည်းကျွန်တော်တို့က speed cell by colon ကိုရွေးပြီးတာလိုက်အောင်မယ်အဲ့လိုမဟုတ်ပါဘူးဒီဘက်မှာပါရှိသေးတယ်လေ speed cell by row လမ်းကြောင်းနေနဲ့ဖတ်စီချင်တာလား row လမ်းကြောင်းနေနဲ့ဖတ်စီချင်တာဆိုတာကနံပါတ်1ကွန်ပျူတာ3,200 10လုံး32သိန်းစသည်အဖြစ်ဒီလို row လမ်းကြောင်းနေနဲ့ဖတ်စီချင်တာလားကိုဖတ်စီချင်တဲ့လမ်းကြောင်းကဘယ်လိုလဲဆိုတာကိုရွေးချယ်ပေးရမယ်အပိုင်းမှာဆိုတော့ကျွန်တော်တို့ဘာလုပ်မလဲဒီရဲ့တစ်ခုခုတော့ရွေးလိုက်ပြီနော်ဒီမှာ speed cell by colon ကိုရွေးထားလိုက်မယ်ပြီးသွားရင်ဘယ်နေရာကစဖတ်စီချင်တာလဲအစနေဖတ်စီချင်တယ်ဆိုလဲအစမှာတစ်ချက်ထောက်ထားပေါ့အဲ့လိုမဟုတ် name ပိုင်းကိုပဲဖတ်စီချင်တယ်ဆိုရင် name ပေါ်မှာတစ်ချက်ထောက်ထားလိုက်ပြီးသွားပြီဆိုမှကျွန်တော်တို့က speed cell ဆိုတာလေးကိုနှိပ်လိုက်အောင်မယ် computer keyboard computer ကြားလား keyboard monitor mouse pass motherboard phone computer hard disk ရိုက်ချင်တယ်ပေါ့နော်ဒီကဂျားထဲမှာပြင်ဆင်စရာလေးတွေရှိတယ်စလုံးပေါင်းမှားတယ်ဒါမှမဟုတ်ရင်လည်းပဲငွေအမောင်လေးတွေမှားတယ်ဆိုတော့လေ speed cell stop speaking cell ကိုခဏနှိပ်ပြီးတော့ရက်ထားလိုက်မယ်ပြင်ဆင်စရာရှိရပြင်မယ်ဆက်ဖတ်စီခြင်းနဲ့ဆိုရင် speed cell ကိုတစ်ခါပြန်နှိပ်လိုက် card telemer card middle card VGA card modem card ရမှာပါနော် sound card အဲ့လိုအပြင်ကျွန်တော်တို့က colon လမ်းရောက်နေနဲ့ row လမ်းရောက်နေနဲ့ဖတ်တယ်ဒီမှာဘာလို့မလဲရက်မယ်ပေါ့နော်ဒီအုပ်စုကဒီလေးခုကတအုပ်စု 45,000 28,000 35,000အကယ်၍ရက်စီခြင်းနဲ့ဆိုရင်အခြားဆဲကွက်ပေါ်မှာတစ်ချက်ထောက်လိုက်လို့လည်းရပါတယ်နောက်တစ်ခါဘာရှိသေးသလဲဒီဘက်မှာအစွန်မှာဘာရှိသေးသလဲဆိုတော့ speed cell on under ဆိုတာလေးလည်းရှိတယ် speed cell on under သူကကျတော့ under ခေါက်မှအဖြေထွက်တယ်ဆိုတဲ့သဘောပေါ့နော် under ခေါက်မှဖတ်ပေးတဲ့သဘောပါသူ့လည်းပဲဒီတိုင်းပဲပေါ့ name ပိုင်းကိုဖတ်စီချင်တာလား price ပိုင်းလား quantity ပိုင်းလားအမောင်ပိုင်းလားစသည်အဖြစ်ပေါ့နော်အဲ့တော့ကျွန်တော်တို့ကြားတဲ့ငွေအမောင်ပိုင်းကိုကျွန်တော်တို့ဖတ်စီချင်တယ်ဆိုရင်သူ့ပေါ်မှာအစာဆုံးကွက်ကိုတစ်ချက်ထောက်တာအန်နာလေးခောက်ကြည့်လိုက်ပါဒီဘက်မှာအတင်းမဖြစ်သေးဘူးသူ့ပေါ်တစ်ချက်နှိပ်လိုက်မလို့ရပြီ
ဒီမှာ space on under Cells will now be spoken on enter. ရပြီဒါလေး order ဒီမှာဘာဖြစ်သွားလဲသူအလုံးလုံးမဲ့ဆိုရင်ဒီမှာအဝါရောင်လေးပြပါတယ်အဝါရောင်လေးဆိုတာသူ active ဖြစ်သွားပြီပေါ့နော်အလုံးလုံးမဲ့ဆိုတဲ့သဘောပါပဲချက်ထောက်ပြီးတော့ under လေးခောက်လိုက်ပါ 3,200,000, 36,000, 70,000, 75,000, 270,000, ရမလားအဲ့လိုအဖြစ် 140,000, 350,000, အကယ်၍သာနာမည်ပိုင်းပေါ့ name ပိုင်းကိုဖတ်သိခြင်းနဲ့ဆိုလဲ name ပိုင်းပုံမှာတစ်ချက်ထောက်ပြီးတော့ under လေးခောက်လိုက်ပါ computer, keyboard, computer, keyboard, monitor, mouse, mouse pad, motherboard, under ခောက်တဲ့ computer, အကြောင်းအရာကတော့ hard disk. ခက်မြက်မြန်ဖတ်သိခြင်းနဲ့ဆိုရင် under ကိုမြန်မြန်ခောက်အောင်ရှိတာပဲပေါ့နော်ပြင်ဆင်စရာများတဲ့ဆိုရင်တော့ on under လေးနဲ့သွားတာတော့အကောင်းဆုံးပေါ့ဗျာအဲ့လိုအဖြစ်ကျွန်တော်တို့ဘောင်ချာစင်းနေကွန်ပျူတာထဲမှာထည့်တဲ့အခါမှာဘောင်ချာဖတ်လိုက်ကွန်ပျူတာဖတ်လိုက်ဘောင်ချာဖတ်လိုက်ကွန်ပျူတာဖတ်လိုက်ဒီအခြေအနေမျိုးမှာခေါင်းကခြားလည်နေတတ်ပါတယ်အဲ့လိုဆိုတော့ဒီအတန်ပိုင်းဆိုင်ရာလေးကိုတွန်းထားခြင်းအပြင်ကျွန်တော်တို့ဘောင်ချာမှာပဲမျက်စိကိုအောင်စိုက်ပြီးတော့အနာလေးခောက်မလားကွန်ပျူတာလေးကိုဖတ်ခိုင်းမလားဒီလိုအဖြစ်သွားမယ်ဆိုရင်ကျွန်တော်တို့စင်းအင်းနေထည့်ရတဲ့နေရာတွေမှာအဆင်ပြေနိုင်ပါလေနော်ဒါကတော့သူ့ကိုဘာခေါ်လဲဆိုတော့ space on under လို့ခေါ်ပါတယ်space Excel is talking to you စသည်အပြင်ကိုကြိုက်တယ်လို့သုံးပါနော် Excel ကိုဖတ်ခိုင်းခြင်းပေါ့ဗျာမြန်မာလိုအဲ့တော့ဒီနေရာမှာသတိထားစရာရှိတာကကွန်ပျူတာလိုဟာမျိုးမှာအင်္ဂလိပ်လိုမရေးဘဲနဲ့မြန်မာလိုဒါဦးလာစိန်ဒေါ်မြမြစသည်အပြင်ဒီလိုတွေမြန်မာလိုရေးခိုင်းထားတဲ့မြန်မာလမ်းကွေးနဲ့ရေးထားတဲ့အကြောင်းအရာစာတွေကိုဖတ်ခိုင်းမယ်ဆိုရင်တော့သူဖတ်ချင်တယ်လို့ပဲဖတ်သွားမှာပါအတန်တွေကတော့ဒေါ်မြစိန်လို့ပြည်ပြင်းတဲ့အတန်မျိုးတော့လာမှာမဟုတ်ပါဘူးเนาะဒါသတိထားစီရပါအင်္ဂလိပ်လိုရေးထားတဲ့အကြောင်းအရာတွေမှာတော့ speaking 10လုပ်လို့ရပါတယ်မြန်မာစာတွေမှာဆိုရင်တော့ name ပိုင်းမှာပြဿနာရှိပါတယ်အဲ့တော့ဒီမှာ number ပိုင်းမှာကတော့ပြဿနာမရှိဘူးမြန်မာလိုပဲရေးထားမြန်မာဖောင်းနဲ့ရေးအင်္ဂလိပ်ဖောင်းနဲ့ရေးသူကတော့ number မှာတော့ပြဿနာမရှိဘူးဖတ်ပေးလိမ့်မယ် name ပိုင်းလေးမှာသတိထားပါပေါ့เนาะဒါလေးကိုပြောချင်ပါတယ် okay ပါဒါလေးကိုသုံးပြီးတော့စမ်းကြည့်ပါဦးเนาะ